ဆွေမျိုးလို့ဆိုမယ်ဆွေမျိုးမမြည်တဲ့သူတွေရှိနေတာကိုတွေ့ကြလိမ့်မယ်အမလုတဲ့သူရဲ့ရှာဖွေထားတဲ့စီစဉ်ဥစ္စာကိုမောင်လုတဲ့သူကအပိုင်စီးပြီးတော့အမကိုနှင်ထုတ်တာမျိုးကိုဆွေမျိုးတာကျင်တဲ့ကနေယုံကြည်လို့မလို့ငွေယုံကြည်စွာအနန္တာကိုလွယ်သုံးစားလုပ်ပြတာမျိုးအဲ့ဒီလိုနဲ့ဆွေမျိုးကကိုပဲရန်သူဖြစ်နေတာတွေကြုံနေကြရတာများတယ်ယုံကြည်လို့ဆိုပြီးတော့ငငယ်ကလေးကပြောထောင်ထားတဲ့သူကပဲကိုယ့်ရဲ့အကျိုးစီးပွားကိုကိုယ့်ရဲ့နောက်ွယ်ကနေပျက်စီးအောင်ဖြုံတီးနေတာဖြစ်စီးပြနေတာမျိုးဒါတွေကိုကြုံနေရတဲ့အတွက်ကြောင့်လူတွေမှာစိုးရင်စိတ်တွေနဲ့မလုံခြုံမှုတွေနဲ့တောတာများစွာနဲ့အဲ့ဒီလိုနေနေရတာတွေကိုတွေ့ကြုံကြားသိနေရတယ်ဒါတွေဘာကြောင့်ဖြစ်တာလဲဆိုတော့ခေတ်ကာလအနေထားအရပြောင်းလဲလာပြီးတော့မတော်မတရားနည်းနဲ့ငွေရှာတဲ့အရာတွေညားလာတဲ့အခါမှာသူတို့ရဲ့လောဘတရားကြောင့်စီးဆိုတာလည်းမရှိတော့ဘူး။ဆောင်းထိန်မှုဆိုတာလည်းမရှိတော့ဘူး။ငဲ့ညာရဲဆိုတာလည်းမရှိတော့ဘဲနဲ့။ဒီလိုသုတ်ကမာမအတ္တတွေပို့ပြီးတော့ကြီးလာတာတွေ့ရမယ်။လောဘတွေပို့ပြီးတော့များလာတာတွေ့ရမယ်။မေတ္တာတွေခေါင်းပါလာတာကိုတွေ့ရမယ်။ဒီလိုအရာတွေကအမှန်တကယ်တော့လေထူးဆန်းနေတာတော့မဟုတ်ဘူး။ယသောဗျာရှင်လက်ထမှာကလေးကိုကတစ္ဆာဖောက်ခြင်းဖြက်လို့ဖြစ်စီကြံစီခြင်းဆိုတဲ့အရာတွေကရှိပြီးသားပဲဒါကြောင့်မလို့ဗျာရှင်ကစိတ်နဲ့ပြုတဲ့အကုသိုလ်တွေထဲမှာတပိ္ပာဆိုတဲ့သူတစ်ပါးစီစဉ်ကိုကိုယ်စီစဉ်ဖြစ်အောင်လို့ရှေးရှုကြံတဲ့အယုတ်တရားကိုပယ်ပြီးတော့အနာပိ္ပာဆိုတဲ့သူတော်ဘာစည်းစိမ်ကိုကိုစည်းစိမ်ဖြစ်အောင်မကြံစည်ခြင်းဆိုတဲ့ကောင်းမွန်တဲ့ကုသိုလ်အတွေးကောင်းမွန်တဲ့ကုသိုလ်မနောကံရှိအောင်ကျင့်သုံးဖို့ဘုရားရှင်မှာကြားခဲ့တာဗျာပါဒဆိုတဲ့သူတော်ဘာကိုဖြတ်စည်းလို့တော့ယုံညံ့တဲ့အကုသိုလ်တရားယုံညံ့တဲ့မနောကံတရားကနေပြီးတော့အဗျာပါဒဆိုတဲ့သူတော်ဘာကိုမဖြစ်စည်းလိုတဲ့မေတ္တာတရားကိုပွားများဖို့ဘုရားရှင်ဟောခဲ့ရခြင်းဖြစ်တယ်အတ္တကြီးလာပြီဆိုတာမောဟဖုံးလွှမ်းလွန်အားကြီးလိုပဲမောဟတွေထူပြောလာကြပြီဆိုရင်ဆွေမျိုးလည်းမရှိတော့ဘူးဂျေဇူးဆိုတာလည်းမမြင်တော့ဘူးကိုယ်အနာမှာတတ်တလုံးနေနေပေမဲ့လို့လည်းပဲမောဟဖုံးလွှမ်းသွားတဲ့သူတယောက်ကိုယုံကြည်လို့မရတော့ဘူးအဲ့တော့မျောလင့်တဲ့သူတွေကတော့ကိုယ်တစ်လုံးကြည့်ရှုထားရင်တော့တစ္ဆာရှိမှာပဲလို့မျောလင့်ပေမဲ့ပုထုဇဉ်လူသားဆိုတာဘာနဲ့ထူထားတာမလို့လဲဘုရားရှင်ကအလုံးစုံသောတရားတို့ဟာအစိုးမရကြဘူးအနတ္တတရားတွေဖောက်ပြန်တတ်သောတရားတွေလို့ဟောကြားတော်မူခဲ့တာပဲမဖောက်ပြန်ဘူးဆိုတဲ့အရာဘယ်အရာမှမရှိဘူးလို့နှလုံးပိုက်ပြီးတော့တတိပညာဖြင့်ကိုကိုကိုကာကွယ်ပြီးကိုဘဝကိုလုံခြုံစွာရည်တည်နိုင်ဖို့ကြိုးစားရတာပဲဖောက်ပြန်တဲ့သူတွေညာနေတာကိုညာနေတာပါလားလို့တတိအမြဲကတ်တာဖို့ပဲလိုအပ်တာသွေးသားအရင်ကလည်းအသက်တောင်ရန်ရှာတဲ့သူဖြစ်နိုင်တယ်ဒီတော့မွေးမြူထားသောပြုစုပြိုးထောင်ထားသောကိုယ်နဲ့သွေးမတော်သားမဆက်တဲ့သူဆိုတာကပို့ပြီးတော့ဖောက်ပြန်ဖို့လွယ်တာပေါ့အဲ့ဒီအခါမှာတတိပညာသာလင်ကိုယ့်ရဲ့အာကိုရာဖြစ်တော်တယ်တတိလွတ်ပြီးတော့ဘယ်အရာကိုမှမျက်စိမိတ်ဆုံးလုံးကံမယုံမိစေနဲ့ပညာဆင်ခြင်ညာလွတ်ပြီးတော့လည်းပဲအမားတွေကိုအမှန်မထင်မိစေနဲ့အမှန်တွေကိုလည်းအမားမထင်မိစေနဲ့ဘဝသည်နတ်နဲသလိုလူတွေရဲ့စိတ်တွေဟာလည်းဆန်းကြဲတယ်အဲ့ဒီဆန်းကြဲသောအရာတွေကိုပ
ြဉ္ညာမျက်စိနဲ့မြင်နိုင်အောင်ကြိုးစားပြီးရှောင်ရှားသွားကြတာသာအကောင်းဆုံးတရားဖြစ်တယ်။တရားလက်မလွတ်နဲ့ဆိုတာအဲ့ဒါပါပဲ။အဲဒါကြောင့်အာလုံးသောပရိသတ်အပေါင်းဘေးဥပ္ပန္နရေအမျိုးမျိုးကနေကင်းဝေးပါစေ။တတိပညာကိုစီသုံးပြီးတော့မိမိဘဝကိုမိမိဆောင်ရှောက်နိုင်ပြီးသူတော်ကောင်းတရားအနှစ်တွေကိုစုဆောင်းနိုင်သူတွေဖြစ်ပါစေလို့ဆုတောင်းပေးပါတယ်အားလုံးအေးချမ်းကြပါစေ။